အဓိကတော့ကျွန်တော်ကလည်းပုံမှန်အပြင်မှာလည်းအသားအရည်ကောင်းတယ်ပေါ့နော်အသားအရည်ကောင်းတယ်နောက်ပြီးတော့ဟိုပုံမှန်ဒီလိုမျိုးဟို main ကလေးအရန်ယောက်ျားလေးအရန်ဆန်တဲ့အဲ့လိုမျိုးဟိုပုံစံမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်ပေါ်လီစူးစမ်းကနေပြီးတော့ဟိုနှစ်ဖက်လုံးကိုဝတ်ဆင်တဲ့အချိန်မှာနည်းနည်းလေးဟို changes လုပ်လို့ရတဲ့ body structure လည်းဖြစ်နေရလဲတကြောင်ပါတယ်ပေါ့နောက်တစ်ခုကတော့ဒီ fashion ပေါ့ fashion ရဲ့ဟိုfashion ရဲ့ဆွဲဆောင်မှုကပုံများမယ်နဲ့တူပါတယ်အဓိကတော့ဒါမင်းသက်ဆန်တို့ဘာတို့ကအာဟိုလိုချင်တဲ့ပုံစံပေါ့နော်အဓိကတော့ဒီထဲမှာသူဒါရိုက်တာပြောတဲ့ဟာပထမကတော့ဟိုမအေးတောင်းလို့ပုံစံမျိုးပေါ့နော်မြန်မာဆန်ဆန်လေးတစ်ခုလုပ်ချင်တယ်ပေါ့နောက်တစ်ခုကကြတော့အဲ့လို sexy ပို့အထာလေးမျိုးနဲ့အဲ့လိုမျိုးလူလူအောင်တို့လိုအဲ့လို moral ပုံစံမျိုးလေးတစ်ခုလုပ်ချင်တယ်ဆိုတာနဲ့အဲ့ဟာ reference လေးယူပြီးတော့အဲ့ဒါကိုတို့ဒီဇိုင်နာတွေကလည်းအမျိုးလေးလုပ်လိုက်တာပေါ့နော်ဇက်ကွက်ထဲမှာလည်းကျွန်တော်တို့ကကုလင်မိုးကအဲ့ပုံလေးကြီးနေရလေးပါတယ်ဆိုတော့ကုလင်မိုးကြိုက်အောင်ဆိုပြီးတော့ဒီဘက်ကနေဝတ်ပြတဲ့ပုံစံမျိုးလေးတေးဥဆောင်လာတာဆိုတော့အဲ့တပ်ပုံလေးတွေကတော့အဓိကကတော့ဟို main ကလေးနဲ့ပို့တူအောင်ပေါ့နော်ကျွန်တော်တို့အနေနဲ့ပြင်ဆင်ထားတဲ့အဲ့ဒီတင်ပိုင်းအရာလည်းအဲ့လိုမျိုးလေးလုပ်တာပါဟုတ်အမင်းကလေးလိုဝတ်ပြီးတော့မင်းကလေးလိုတွေအဲ့လိုမျိုးမိတ်ကပ်တီလည်းပြီးတော့အဲ့လိုမှန်နေပါလေကြည်တက်ပုံနေပါလေຢາກတိုင်းကိုယ့်အောက်ကိုပေါ့နော်ကိုယ့်အောက်ကိုသဘောကျမိတဲ့အခြေအနေအခိုက်အကန့်လေးတွေရှိတယ်ပေါ့ဆိုတော့ကိုယ့်အောက်ကိုသဘောကျမိရယ်ဆိုတော့ဘယ်လိုလဲဆိုတော့သူတကယ်တမ်းမင်းကလေးတယောက်ဆိုလို့ရှိရင်ငါကြိုက်ရင်ကြိုက်မိမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးကိုယ့်အောက်ကိုသဘောကျမိတဲ့ပုံစံမျိုးလေးရှိရယ်ဟိုမမတာတုံးကလည်းတစ်ခေါက်ပေါ့နော်ကျွန်တော်အကြည့်တဲ့အချိန်မှာတော့အဲ့လိုမျိုးအဲ့လိုရုပ်ရှင်ထဲမှာကြည့်တဲ့အချိန်မှာသူ့ကိုသဘောကျတဲ့ပုံစံမျိုးလေးလည်းရှိတယ်အခုဒီတဲ့ကတာတူးဇာကားထဲမှာလည်းအခုလိုမျိုးပေါ့နော်အဲ့ sexy pose လေးတွေနောက်ပြီးတော့အဲ့လိုဟိုမင်းကလေးအဖို့အစားလေးပေါ့နော်အဲ့လိုမျိုးဝက်ဆက်လေးနဲ့ပုံစံမျိုးလေးပြန်တွေ့ရတဲ့အချိန်မှာကိုယ့်ကိုပြန်ပြီးတော့သဘောကျမိတာတော့ဖြစ်မိပါတယ်ဗျာ။ဒါကိုနဲ့အမြဲတမ်းရင်ပါနေတဲ့အင်ဂျီဝါစာမဟုတ်ဘူး။ကိုအမြဲတမ်းတဘိုးလေးဝတ်ထားရှိတဲ့အင်ဂျီဝါစာမဟုတ်တဲ့အခါကျတော့စိတ်ထဲမှာလိုကျဉ်းကျက်မှုတွေတော့အများကြီးရှိပါတယ်။အဲ့လိုမျိုးအရှိမလဲကျွန်တော်တို့အဲ့လိုမမီရှိန်းတို့နောက်ပြီးတော့ဟော်ရာတို့တတ်တီးတို့ရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဇာတ်ကားတွေမှာလဲအဲ့လိုဟိုတော်တော်များများစီးတော်တော်များများဟိုဖို့ဖူးတယ်ပေါ့ဆိုရန်ကုန်မှာကတော့နည်းနည်းပူအိုက်တဲ့အခါကျတော့ပူပြီးတော့နေရတာပူကျဉ်ကျက်တာပေါ့ကလေးလိုကာရိုက်တာမျိုးတိုးဆောင်ရတဲ့အချိန်မှာတော့ဒီလိုမိတ်ကပ်လိမ့်တဲ့အခက်အခဲလေးတွေတော့အနည်းလေးသိခံရတာပေါ့နော်ဟုတ်ကဲ့ပါအခုဒီကထက်လိုက်လည်းအားပေးဖို့အတွက်ပရိသတ်တွေကိုပြောရှင်နေစကားလေးများရှိအောင်မှာပေါ့ဟုတ်ကဲ့ပါအဓိကတော့ကျွန်တော်တို့ဖြိုဖြေရေးကိုစပီးထားတဲ့ဇာတ်ကားတကပါဆိုတော့ပရိသတ်များအလုံးပေါ့နော်ဒီတနေ့တာအတွက်ကိုအပန်းဖြေဖို့အတွက်ကိုကျွန်တော်တို့ရည်ရွယ်ပြီးတော့ဒီကားလေးကိုရိုက်ထားတယ်နောက်ပြီးတော့ဟိုဟာဇက်ရုပ်အားဖြင့်ပေါ့နော်ဒီလိုမျိုးပရိသတ်ကိုမယိုးအီအောင်ပေါ့ကျွန်တော်တို့အမျိုးစုံစဉ်းစားပြီးတော့ကျွန်တော်တို့တိစောက်ထားတဲ့ဇာတ်ကားလေးလည်းဖြစ်ပါတယ်လို့